YouTube မှာဝါသနာပါလို့ပြောရမယ်ဖြစ်ဖြစ်ဝင်ငွေရကြတယ်ပဲဖြစ်ဖြစ်ဗီဒီယိုဖိုင်တွေတင်တော့မယ်ဆိုရင်နံပါတ်1ကွန်ပျူတာစကရင်မျက်နှာပြင်မှာပြနေတယ်သင်္ကန်းစာနဲ့ဗီဒီယိုတရုပ်ပြက်ွက်တွေကိုပြန်လည်ကူးယူပေါ်ပြပေးနိုင်မယ် screen recorder နည်းပညာလို့နံပါတ်2ကိုယ့်ဘာသာကိုရိုက်ကူးတိဖြတ်နိုင်မယ်ဗီဒီယို editing နည်းပညာရဲ့အခြေခံအဖြစ်တက်မြောက်ထားဖို့တော့အနည်းဆုံးလိုအပ်ပါတယ်ဒီနေ့ဗီဒီယိုမှာတော့ online မှာကျွန်တော် free ရယူသုံးဆွဲနိုင်မယ် screen recorder 5မျိုးအကြောင်းကိုတင်ပြပေးသွားမှာဖြစ်ပါတယ်နှစ်သက်ရာကိုစမ်းသပ်သုံးဆွဲနိုင်ပါတယ်နောက်ထပ်အသစ်သစ်သောသင်ခန်းစာများကိုကြည့်ရှုနိုင်ဖို့ subscribe ကိုနှိပ်ပေးခြင်းဖြင့်ကူညီပေးစေလိုပါတယ်ကြိုက်နှစ်သက်လည်းပဲ like share ပေးခြင်းဖြင့် lesson ကန်းစေလိုပါတယ်www.ispringsolution.com/ispringfreecamp ဆိုပြီးတော့ရိုက်လိုက်ပါရိုက်လိုက်ရင်အခုလိုဒီ free camp page ပေါ်လာပါမယ်အဲ့တော့ screen recording အတွက်ကိုဒီ tool တွေအရတော်တော်လေးသုံးလို့ကောင်းတဲ့ tool ဖြစ်ပါတယ်အဲ့တော့ရွယ်လွယ်ကူကူနဲ့ကျွန်တော်တို့ screen record လုပ်လို့ရတယ်လို့ record လုပ်ထားတဲ့ video file တွေကိုလည်းပဲ edit လုပ်ရလွယ်ပါတယ်ပြီးလို့ရှင် YouTube မှာတင်ရတယ်ရွယ်ပါတယ် software 3ညဖြင့်သူ့မှာဒီ software ရဲ့ watermark ပေါ့နော်ကျွန်တော်တို့များသောအားဖြင့်တော့တက်ဆိုင်ရာ software တွေရဲ့နာမည်ကြီးတွေ watermark နဲ့ finish site ပေါ်လာရင်တချို့ကမကြိုက်ကြကြဘူး။ဒါချို့ကြတော့အချိန်ပိုင်းမရတဲ့5မိနစ်လို့ဆက်ပြီးဒီထက်ပိုပြီးရိုက်ကူးလို့မရပါဘူး။အဲတော့ဒီမှာဆိုလို့ရှင်သူက Windows 7ရော8ရော10ရောဟလာကျွန်တော် 64-bit 32-bit နှစ်မျိုးလုံးသုံးလို့ရပါတယ်။အဲတော့ကွာဒေါင်းလုဒ်လုပ်မယ်ဆိုရင်ဒီမှာအီးမေးလ်လေးရိုက်လိုက်ပြီးရင်ဒေါင်းလုဒ်လုပ်လို့ရပါပြီအဲ့တော့သူရဲ့ feature လေးတွေကြည့်အောင်ပါ iSpring Freecam ရဲ့ feature ရဆိုလို့ရှိရင်သူကကျွန်တော် professional video lesson တွေတောင်မှကျွန်တော်ရိုက်လို့ရတယ်လို့ကျွန်တော် e-learning အတွက်လည်း presentation မှာလည်းသုံးလို့ရပါတယ် professional video ရိုက်လို့ရတယ်ပြီးတော့ရှင်ကျွန်တော်ဒီ screen ကိုရိုက်တဲ့နေရာမှာလည်းပဲကိုကြိုက်တဲ့ media ကိုတွေးချက်ပြီးတော့ရိုက်လို့ရပါတယ်ပြီးလို့ရှင်အတန်ကိုလည်းပဲ record လုပ်လို့ရတယ်လို့လိုအပ်တယ်လို့လည်းပဲကျွန်တော်ပြပြနိုင်ပါတယ်ပြီးလို့ရှိရင်ကျွန်တော်လိုအပ်တဲ့ mouse ရဲ့ highlight လုပ်ခြင်းနဲ့အနေထားလေးတွေကိုလည်းလိုသလိုကျွန်တော်ထည့်သွင်းလို့ရပါတယ်ပြီးလို့ရှိရင်ကျွန်တော်ရိုက်ကူးပြီးတဲ့ video file နဲ့အတန်တွေကိုလည်းပဲကျွန်တော် edit လုပ်ရတာအဆင်ပြေပါတယ်အဲ့တော့ဒီမှာရိုက်ပြီးသားတချို့ screen shot တွေက screen recording တွေကမကြိုက်တဲ့ပိုင်းလေးတွေ video လေးတွေဖျက်ချင်တယ်ဆိုရင်ဒီမှာလည်း edit လုပ်လို့ရသလိုတချို့ပြညာတန်တွေပါနေလဲပဲကျွန်တော်ဒီ background တန်ကိုကျွန်တော်ဖြတ်လို့ရပါတယ်ပြီးလို့ရှိရင်အတန်ကိုလိုအပ်တယ်လို့အတိုးအကျဲအတန်ညှိတာရဲ့နောက် fade in fade out ဆိုပြီးတော့အတန်ကိုဆက်ဆက်ချင်းတိုးတိုးကနေကျဲလာတာကျဲလာနေတိုးလာတာလိုသလို effect တွေနဲ့ကျွန်တော်ပြုပြင်ပြီးတော့ဒီဖြတ်ပြီးရိုက်ကူးနိုင်ပါတယ်နောက်တစ်ခါကိုယ့်ရဲ့တင်ပြီးသားပြင်ပြီးသား video file တွေလည်းပဲ YouTube ပေါ်ကိုလည်းတင်ရင်လည်းပဲဒီမှာဒါလိုက်တင်လို့ရပါလေ။ဒါမှမဟုတ်လည်းပဲဗီဒီယိုဖိုင်ကိုဟလာ screen shot ကိုကျွန်တော် screen recording ကို save လုပ်မယ်ဆိုလို့ရှင်လေ။ file မှာ save လုပ်ပြီးထားနိုင်ပါလေ။ Free screen recorder Cam Studio အကြောင်းလေ့လာကြည့်အောင်။အဲ့တော့ Google search မှာ camstudio.org ဆိုပြီးတော့ရိုက်လိုက်ပါရိုက်လိုက်ရင်ဟောပါရှင်ဒီ screen ကျလာပါလိမ့်မယ်သူ့ကို download လုပ်ခြင်းပြင်ဒီမှာ download click here to download camstudio 2.7 ဆိုရယ်ဒီမှာရှိပါတယ် download desktop screen recorder ဆိုပြီးပါပါတယ်အဲ့တော့သူက streaming video က live လွှင့်တာလို့ပေါ့လေသုံးလို့ရပါတယ်အဲ့တော့ရေးထားချက်အရဆိုလို့ရှိရင်သူက screen တစ်ခုလုံးကိုပဲရိုက်ရိုက် screen လိုချင်တဲ့ area ကိုပဲရိုက်ရိုက်ပေါ့နော်ကျွန်တော်ဒီမှာ computer ရဲ့မျက်နှာပြင်ကိုကျွန်တော်ရိုက်လို့ရပြီးတော့ AVI video file နဲ့သူကထုတ်ပေးมาဖြစ်ပါတယ် video file တွေကိုကျွန်တော်ပြပြင်လို့ရပါတယ်ဒါတော့ you can create video tutorial for school or college class ဆိုလည်းပါပါတယ်အဲ့နောက်တစ်ခါ you can use it to create video based information product you can sell ရောင်းမှုအတွက်လည်းပဲ video file တွေထုတ်လို့ရပါတယ်ဒီမှာရေးထားပါတယ်
Pulau Kongjam, that's right, completely 100% free for your personal and commercial project. No one free for the software, if you are there, download your Tongji Naimale. Not who are all, do you have a screen recorder, Peter? If power soft free screen recorder, John Webbergen, two link or DJP, Google search box, ma. Epowersoft free screen recorder so we are yaitai lai ba yai lai hen chanlo di download link ni cha la ba lai me so di chai dai download link a ni pi lo chanlo nai bi sha lai ba chanlo free version shi de wae chin le wae lo ya de so mya do a phin free version le o dot dot yi o thong lo kaung ba le so file size ka le 18.23 megabyte ba shi ba le so tu ye feature le de o chanlo chi me so lo shin ဒီချက်လေးတွေကြည့်လိုက်ပါကျွန်တော် screen recording နောက်တစ်ခါ screen အပြည့်ကိုလုံးမလားစသဖြင့်သူရဲ့အထူးခြားချက်လေးတွေပေါ့နော်ရှိပါလေနောက်တစ်ခုကောင်းတာကတော့ကျွန်တော်ဒီ anonymous လောက်တဲ့ဟာလေးပေါ့နော်ကျွန်တော်ဒီ ခဲတာလေးမာကာလေးစားပြီးအဲ့ဒါလေးတွေပါပေါ်ပေးတယ်ပေါ့ဗျာကျွန်တော်ဒီညွှန်းတဲ့အခါမှာတင်တဲ့အခါမှာညွှန်းတဲ့အခါမှာလာနင်းလောက်တဲ့အခါမှာရမ်းလွယ်ပါလိမ့်ခင်ဗျတက်နီကယ်ဘိုင်းမှာဆိုလို့ရှင်လည်းပဲပြီးတော့ဝင်းဒိုးအားလုံးမှာဗာရှင်အားလုံးမှာရပါတယ်ပြီးတော့လိုင်စင်နဲ့ကြည့်လဲတော့ဖရီဗာရှင်ဖြစ်ပါတယ်အဲ့တော့သူ့ကိုဒီနာမည်ကြီးတဲ့ဒီဆော့ဖ်ဝဲလေးကိုတုံးကျင
နောက်သုံးလုပ်ကောင်းတဲ့ screen recorder တစ်ခုကတော့ tiny tape screen recorder ဖြစ်ပါတယ်သူ့ကိုရှာခြင်းကျွန်တော်တို့ tiny tape screen recorder ဆိုပြီးရိုက်လိုက်ရင်ဒီအောက်ပါ link လေးကျလာမှာဖြစ်ပါတယ်ဒီ tiny tape ဆိုတဲ့ link ကိုဝင်လိုက်ပါဝင်လိုက်ရင်ဖြင့်အခုလိုဒီ page ကျလာပါလိမ့်မယ် download မလုပ်ဘူးဆိုလို့ရှင်ဒီစိတ်အောင်ကွက်လေးမှာ download လုပ်ရပါမယ်အဲ့တော့သူကfastest way to screen capture record video and share for free ဆိုပြီးတော့เนาะကျွန်တော်ပြထားတာတွေ့မှာပါအဲ့တော့ယင်မသူစီမှာကောင်းတဲ့ feature လေးရဲ့ဆို screen capture လုပ်မဲ့ feature ကိုလိုချင်တဲ့ပုံပေါ့เนาะ screen မှာဘယ် area ကိုကျွန်တော် record လုပ်ချင်တယ်မှတ်သားပြီးတော့လုပ်လို့ရဒီလိုချင်တယ်မှာ video ဒါမှမဟုတ်လဲ screen shot ကိုကျွန်တော်ဘယ်လိုလုပ် capture လုပ်မလဲเนาะကျွန်တော်ဘယ်လို record လုပ်မလဲအဲ့ဒါရတယ်နောက်တော့ခါannotate your screenshot and video ရကကျွန်တော်လိုစာတန်းထိုးခြင်းနဲ့ဘယ်နာလေးဘလို့ပြခြင်းနဲ့ပေါ့နော်စသဖြင့်ပေါ့ဒါလေးတွေအကုန်လုံးသူကဒီလိုလေးတွေအသုံးပြုလို့ရပါတယ် OBS screen recorder အကြောင်းကိုလေ့လာကြည့်အောင်ပါ search box မှာ OBS screen recorder ဆိုပြီးတော့ရိုက်လိုက်ပါရိုက်လိုက်ရင် OBSအဲ့တော့သူ့ရဲ့အရှိကောက်ကတော့ Open Broadcaster Software ဖြစ်ပါတယ်။အဲ့တော့ဒီ OBS Software ကတော့ Professional စံစံကိုလုပ်လို့ရတဲ့နာမည်ကြီး Software တစ်မျိုးဖြစ်ပါတယ်။သူ့ကိုလည်း Free Download လုပ်လို့ရပါတယ်။အဲ့တော့သူက Windows ရော Apple Computer ရောနော် Linux ရောပေါ့နော်။သူကဟို System Drawer မှာလည်းသူကသုံးလို့ရတယ်။software ဖြစ်ပါတယ်အဲ့တော့သူရဲ့ feature စဉ်းစားကြည့်အောင်ဒီမှာဒါရိုက် live လွှင့်မှာဆိုလို့ရှင်လေသူကသုံးလို့ရတဲ့ software ဖြစ်ပါတယ်အဲ့တော့ Windows Mac Linux မှာ download လုပ်လို့ရတယ် streaming လုပ်လို့ရတယ်ဆိုတော့ပေါ်ပြထားပါတယ်အဲ့တော့သူရဲ့ page ကတော့ဒီမှာသူ့ကို record လုပ်မယ်ဆိုရင်သူရဲ့ features မှာကြည့်မယ်ဆိုလို့ရှင်သူကဟိုလိုအပ်တဲ့ကျွန်တော် video audioကျွန်တော် capture လုပ်မယ် mixing လုပ်မယ်ဟောကျွန်တော်ဟိုဘာပေါ့ editing ရောပေါ့လေ editing ရောတခါလဲ software တော်တော်များများတော့ဒီကျွန်တော် capture လုပ်ပြီးရင် editing လုပ်တဲ့ file နဲ့ပါပါတယ်ဆိုတော့သူကတော့ပို့ပြီးတော့စနစ်တကျလေးပေါ့နော်ဟို site ကြီးကြီးနဲ့သုံးလို့ရတဲ့ software တစ်မျိုးဖြစ်ပါတယ်နောက် clip တွေများစွာပေါ့နော်ဒီမှာ record လုပ်လို့ရသူများလို့အချိန်ကန့်တတ်မရှိဘူးနောက်ချို5မိနစ်10မိနစ်ပေးရမှာမဟုတ်ဘူးသူအတိုင်းသာတက်တော့ကြည့်ရလို့ရပါတယ်နောက်တော့ audio ဆိုလို့ရှိရင် channel ပေါင်းများစွာဒီမှာ mixing လုပ်ဖို့အတွက်ကိုဒီလိုပြပေးထားပါတယ်เนาะအဲ့လိုသုံးလို့ရပါတယ်နောက်တစ်ခါ streaming လုပ်တဲ့ခါ live လွှင့်တဲ့ခါမှာလိုအပ်တဲ့ပြင်လို့ခြင်းတဲ့
စတရီးမင်းဆက်တင်လေးတွေပါလို့ပေါ်ပြပေးထားပါတယ်ပရော်ဖက်ရှင်နယ်ပရိုဒက်ရှင်ဆိုပြီးတော့ထုတ်လို့ရပါတယ်အဲ့တော့ဒီမှာ transition ကျွန်တော်အပိုင်းတစ်ပိုင်းနဲ့ပါအခုပြောင်းတော့ကလည်း transition လေးပေါ့နော်အကွက်ကျွန်မ hot key လေးတွေပေါ့နော်ကျွန်တော်ဒီ mouse တွေပိုင်းနဲ့မသုံးခြင်းဘူးကျွန်တော်ဒီလက်ကွက်တွေနဲ့မသုံးခြင်းဘူးဆိုလို့ရှိရတယ်ကျွန်တော်ကဒီမှာ hot key လေးကိုလိုချင်တဲ့ဟာစီပြောင်းပြီးသုံးလို့ရပါတယ်live လွှင့်တဲ့အခါမှာတကယ် studio mood နဲ့ပေါ့နော်ဒါမျိုးလေးဒီ live လွှင့်တဲ့ဟာကိုရောတပည့် record လုပ်နေတာပါလို့ပြပေးတယ်preview ကြည့်မယ်ဟာ program အကုန်လုံးပေါ့ဆင်းစစ်တော့လို့ကြည့်လို့ရပါတယ် youtuber တွေကတော့အသုံးပြနေတာကိုသိရှိနေရပါတယ် OBS studio ကို download လုပ်ခြင်းဖြင့်ဒီ windows ဆိုတဲ့အပြိုင်အောင်ပွဲလေးကိုနှိပ်ပြီးတော့ download ရရပါတယ် windows 7 windows 8 windows 8.1 နဲ့ windows 10 ကိုစပอร์ตင်းပေးပါတယ်ခင်ဗျာ